Ke anene ga shu daga ngwe daga mai sui alo ko sai ne phya jama di de jama ong chanda di de chanda ong swan swan no mu nai ja ba si kanyan wiriya 3 ချက်လုံးအကောင်အောင်လက်ကျိုးပန်းတော်မူနိုင်ကြပါသည်ခင်ဗျာအထူးသဖြင့်အခုလိုကိုဗစ်ခုခံစစ်ကိုဆင်နွှဲနေကြရတဲ့ရင်ဆိုင်နေကြတဲ့အခါသမယမျိုးမှာမိမိတို့ရဲ့ကံဆွမ်းညံဆွမ်းဝရိယဆွမ်းတွေကိုအလဟတအချီနီမဖြစ်စေပဲနဲ့မမိတ်မလျော့မပေါ့မဆတတိကြီးစွာအသုံးချပြီးတော့အောင်အနေရကင်းအောင်ဘေးရှင်းအောင်ကျော်လွှားတော်မူနိုင်ကြပါသည်အနေရကင်းဘေးရှင်းစွာကျော်လွှားနိုင်ဖို့အတွက်လည်းပဲကိုစီကြိုးစားနိုင်ကြပါစေအားထုတ်နိုင်ကြပါစေမိမိကိုမိမိကောင်းစွာရွတ်ဆောင်တော်မူနိုင်ကြပါစေလို့လည်းထပ်မံပြီးတော့ဆန္ဒပြုဆုတောင်းတိုက်တွန်းလိုက်ပါတယ်ခင်ဗျအခုကတော့ရန်ကုန်မှာတော့ကိုဗစ်ကအကျိတ်နဲ့ဖြစ်သွားပြီပေါ့ခင်ဗျနော်ဒီချိန်တော့မြန်မာအတန်တို့ဘာလို့ကနေဗီဒီယိုကနေဘောလုံးမွေးကျင်တာဆိုတော့တာရှင်များခင်ဗျအခုချိန်မှာဆိုလို့ရှိရင်တော့ဒုတိယပိုင်း45မိနစ်ကလည်းပြည့်လူပြည့်ခင်ပေါ့ခင်ဗျအခုချိန်မှာဆိုလို့ရှိရင်ကိုဗစ်ဟာသူ့ရဲ့အနိုင်ကိုသွင်းဖို့ချောင်းပါရခင်ဗျဒီဘက်ကရန်ကုန်အသင်းကလည်းပဲအခုချိန်မှာဆိုလို့ရှိရင်တော့အသေးအတန်ပေါ့ခင်ဗျဖြတ်ထုတ်လိုက်တယ်ခင်ဗျအခုချိန်မှာဆိုလို့ရှိရင်ဘောလုံးကိုရန်ကုန်ကနေပြီးတော့ဒီဘက်ကဒေါက်တာဇော်ဝေဆိုးရတယ်ခင်ဗျဒေါက်တာဇော်ဝေဆိုးလူကြည့်တယ်ဒါမျိုးဖြစ်နေပြီနော်ဒုတိယပိုင်း45မိနစ်ကလည်းပြည့်လို့ပြီးခင်ဖြစ်နေပြီဆိုတော့ဒီချိန်လေးမှာကျွန်တော်တို့ရှုံးဝင်သွားအောင်တော့မျိုးစုံစူးစမ်းမှာပေါ့ဗျာအဓိကတော့ကိုဗစ်အကြိုက်ဆုံးကလူပဲသူကလူသားအလွန်ကြိုက်တာအဲ့တော့ကျွန်တော်တို့စာပေကျမ်းကနေမှာပါတဲ့ဝေသားလေးပြီးဘလူးကြတယ်တို့ပါတို့လို့တင်စားမလို့တောင်ဖြစ်နေတယ်ကိုဗစ်ကလူသားဝင်စားတာမြို့တွေကဝင်ပြီးလူသားတွေစားတာအဲ့တော့သူကအကြိုက်ဆုံးကလူဖြစ်တဲ့အတွက်ကိုကသူ့ရဲ့လောင်စာဖြစ်မသွားဘူးသူ့ရဲ့ရိတ်ခါဖြစ်မသွားဘူးသူနဲ့အဆက်ဖြတ်လိုက်ဖို့ကတော့အရေးကြီးဆုံးပါပဲဗျနော်အဲ့တော့သူနဲ့မပတ်သက်အောင်ကျွန်တော်တတ်နိုင်တယ်ဗျအိမ်ထဲမှာနေလို့ရတဲ့လောက်လေးနေလို့ရတဲ့လောက်နေရအောင်ကိုချင်းမဆာမနာပြောတာမဟုတ်ပါဘူးပြီးမှနောင်ခါလာနောင်သေးဗျကျန်တဲ့ဥစ္စာအားလုံးကဆက်ပြီးဖြည့်ရှင်းလို့ရတယ်အဲ့တော့သူနဲ့သွားပတ်သက်လာရင်တော့နောက်ဆက်တွဲဆိုးကျိုးတွေများနိုင်တယ်နော်ဆိုတော့မပတ်သက်တာအကောင်းဆုံးပါပဲမဖြစ်မနေအပြင်ထွက်နေရတဲ့မိတ်ဆွေများလည်းပဲတတိကြီးစွာထားဖို့ပါပဲဗျနော်ဟာလားအဲ့ဒါတွေထပ်ပြီးတော့တိုက်တွန်းပြရစီကျွန်တော်တို့အားလုံးချမ်းမာချမ်းသာနဲ့ပြန်လည်ဆုံစည်းခွင့်ရရှိဖို့အတွက်ကိုစီကြိုးပမ်းတော်မူနိုင်ကြပါသေးဗျနော်ဟာလားအဲ့တော့အခုကတော့မိတို့ပင်ဆိုသေးကမဟုတ်ပေါ့နော်ကျွန်တော်ညစဉ် live အဖြစ်နဲ့စူးစမ်းပြီးတင်ဆက်ပေးနေတဲ့ရွှေစကားငွေစကားအစီအစဉ်ဒီအစီအစဉ်ကလည်းအနေနဲ့ရကမိတ်ဆွေများအတွက်ဘာပဲဖြစ်ဖြစ်အသုံးတဲကြတဲ့အကျိုးထူးကြတယ်အ ਨੇ ဆုံးစိတ်ခုံအားလေးတော့ရတယ်ပေါ့ဗျာဩငါတို့အချိန်ကြီးကတော့ဒီလိုရှိတယ်ကိုဗစ်ကဇင်အောင်ကြီးရတယ်လို့ဟောတယ်ဒါလေးနဲ့ငါတို့ဒီလိုလေးချိန်ဆပြီးဒီလိုလုပ်ကြမယ်ဆိုပြီးတော့ချိန်ဆနိုင်တာပေါ့နော်ဟာလားနောက်တစ်ခုကတော့ကျွန်တော်တို့ကျန်းမာရှိနေတယ်ဂုတိအန္တရာယ်ကင်းဘေးမတိရမခရှိနေတုံးပဲဆိုတာလေးကိုလည်းကျောင်းတော်တယောက်တက်တည်ပြကြကျောင်းနဲ့တယောက်စိတ်ဓာတ်အင်အားတွေဖလှယ်ကြမေတ္တာဓာတ်လေးတွေပေါင်းဖလှယ်ပြီးသားလည်းဖြစ်သွားတာပေါ့နော်အဲ့တော့အနေနဲ့ရကမိတ်ဆွေများစီကိုလည်းပဲကြားမှာချင်းစစ်ကြဝဠာတွေကကြားမှာချင်းဓာတ်ကြားမှာချင်းလှိုင်းများရောက်ရှိကြပါစေဘေးမတိရမခရှိကြပါစေအခုကြည့်ရှုနေကြတဲ့မိတ်ဆွေများရောမိတ်ဆွေများရဲ့ပတ်ဝန်းကျင်မှာရှိကြတဲ့မိသားစုဆွေမျိုးအတိုင်းဝိုင်းများပါကြားမှာချင်းဓာတ်ပြေဝသွားရရှိကြပါစေဘေးမတိရမခကြပါစေနော်ကဲအခုကတော့တနင်္ဂနွေသားသမီးမိတ်ဆွေများဒီလိုနေ့တွေကိုဟောရတာတော့ဝမ်းသာဖို့ကောင်းတယ်ဗျတွေ့ရတော့စက်တေးဆိုတဲ့အတိုင်းပဲပေရင်ကင်းရတော့တော်တော်ကောင်းနေတာပဲအပြင်းမြေပြင်အခြေအနေကတော့အဲ့ဒါတော့ကြည်ကြက်လှုပ်ကြုတ်ကြက်လိပေါ့နော်ကဲရတော့ဟောစရာရှိတာဟောနေမယ်ဘာပဲဖြစ်ဖြစ်ခါတိုင်းနေများတဲ့ပို့ပြီးတော့စိတ်ချမ်းသာစရာတွေဝမ်းသာစရာတွေအောင်မြင်မှုကြီးမားမားတွေကြုံရတတ်ပါတယ်ရှေးကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးပြန်ခံစားရပြီးတော့ထီပေါက်တယ်လို့မဲပေါက်တယ်လို့ဆုရတယ်လို့ယာရုတို့တယ်လို့အဲ့လိုထူးခြားတဲ့အခွင့်အရေးကောင်းတွေပေါ်ပေါက်တတ်တယ်ရရှိတတ်တယ်ဆိုတာဒီလိုကိန်းမျိုးမှလာပြီးကြုံရတာပါတယ်ဗျာဒါကြောင့်ကိုယ့်ဘက်ကလည်းပဲဘာသာရေးတို့အဋိဌံကုသိုလ်ကောင်းမှုတို့ဖိဖိစီစီပြုလုပ်လေးကိုယ့်ရဲ့ကံကလည်းကောင်းလေဖြစ်ပါလိမ့်မယ်နောက်လောလောဆယ်အခြေအနေမပေးသေးဘူးဆိုရင်တော့အလှအတန်းတို့မင်္ဂလာကိစ္စတို့အတွက်ဝမ်းသာရတတ်တယ်ကိုယ့်ချစ်သူကြီးသားရဲ့ယာရုတိုးတယ်လို့ဝင်ငွေတိုးတယ်လို့တရင်ကောင်းမျိုးလဲကြားတတ်တယ်အိမ်အောင်ရှင်တွေအတွက်ကြတော့ဆွေမျိုးသားချင်းတွေဝင်ရှုပ်တတ်တာတတိထားအိမ်အောင်ရေးမဟုတ်ဘဲဒီပဲဆွေမျိုးတွေဝင်ရှုပ်တတ်တယ်ဒီလိုရက်တွေမှာမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့ပရိဘောကပဲပြောင်းပန်းပရိမကြီးဘပုအဲ့လိုလုပ်ငန်းမျိုးတွေနောက်ပညာရပ်နဲ့ပတ်သက်သောပညာရေးဆိုင်ရာလုပ်ငန်းတွေ
ပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်ခင်ဗျထီဝါဒနာပါရင်9ကဏ္ဍ9ကဏ္ဍနဲ့စတဲ့ဒီကိုထိုးအောင်ပါဒီလိုရက်တွေမှာကိုယ်ကံကကောင်းမိမဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကံမဲ့တို့အတွက်စိတ်နှောက်ယှက်လေးတွေပူပင်တော့ကလေးတွေတော့များတတ်တယ်သူတို့ရဲ့ဒုက္ခအခက်အခဲတွေကိုကိုညီရဖြစ်ရှင်းရခေါင်းခံဆိုတာလေးတွေတော့လာပြီးတော့ကြုံရတတ်တယ်နောက်အထယ်ထီးဖက်နှက်ကိစ္စများသတိပြုပါဒီလိုရက်တွေမှာတနင်္ဂနွေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်စားအထုပ်ကလေးတစ်ထုပ်ကဲစတိလေးပေါ့လက်ကင်မွားဟွာထဲမှာစားလေးတစ်စုံလောက်ထည့်ထုတ်ပြီးတော့အဲ့ဒီစားအထုပ်လေးနဲ့ထုပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပမိုးရရှိစေဖို့အတွက်အဝါရောင်တို့လိမ်မော်ရောင်တို့အညိုရောင်တို့များပါတော့အဝိအစာတုံဆောင်တွေကိုအားပြုပြီးတော့ဝတ်ဆက်သုံးဆွဲပါနောက်ဆရာတော်တန်ဃာတော်တွေလူကြီးမိဘဆရာသမားတွေကိုဆေးဝါးလှူဒန်းခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါတနင်္ဂနွေသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ကဲဆက်လက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများအလှည့်ရောက်လို့လာပါပြီဗျာကဲအခုဒီမှာဝင်ပြီးအားပေးနေတဲ့Candy Rose တဲ့ရတနာတဲ့တင်သေးတဲ့မတ်တက်ဆိုးတဲ့ခိုင်နဲ့ကိုဝင်းတဲ့ချစ်ချောတဲ့မတ်ချယ်ရီတဲ့လှထွန်းတဲ့စန္ဒာတဲ့လှထွန်းဆိုတော့ကျွန်တော်အကြောင်းတွေပဲငယ်ချင်းဟို10မြောင်းမှလို့တဲ့ဦးလှထွန်းကြီးတောင်တရိရတယ်ဒီကောင်ကြီးနဲ့မတွေ့တာကြာပြီဒေါ်အေးမြင့်တဲ့ပြည့်တဲ့လှသူစားတဲ့မဟာတဲ့ဒေါ်ညိုဝေအောင်ဆန်းတဲ့အင်ဂျယ်တဲ့ဝတ်တန်တဲ့ကဲမိတ်ဆွေအားလုံးအတွက်ဒီအစီအစဉ်လေးကနည်းနည်းဆုံးစိတ်ရဲ့ထောက်ပံ့လေးဖြစ်ကြပါသေးနောက်စုမြိုင်းတဲ့ယတနာတဲ့ဇေယသူတဲ့ဒီဘက်မှာကမင်းလာပါလဲเนาะတချို့ဖောက်နေဖတ်လို့မရလို့မြဤစားတဲ့နာမည်အဆန်းလေးရဲ့မြဤစားဝါလိုင်းနဲ့ခင်နဲ့ဦးချမ်းနိုင်ဦးအုံးနိုင် OHNE အနေအရင်ကြီးဦးအုံးနိုင်နဲ့မာဆွေတဲ့အောင်နိုင်နဲ့အကြောင်းတရားကတရုတ်လိုပဲကျွန်တော်မျိုးလုံးထဲမှာတော့ဟိုအင်္ဂလိပ်လို 7 minus ဆိုတာလို့နော်နောက်ဟိုလဲတော့ကွာလို့ဟာလေးနဲ့နာမည်မဖတ်တတ်ဘူးကျေးဇူးပါဆရာတဲ့အဲ့ဒါတရုတ်စာလားကိုရီးယားစာလားတော့မသိဘူးနော်နောက်ထီလင်းနဲ့စောစင်မာလွင်နဲ့ရီတဲ့ကျော်စောအောင်တဲ့ကဲအနေနဲ့ကမိတ်ဆွေများအတွက်ဒီအစီအစဉ်လေးကအနည်းဆုံးစိတ်အတွက်အပံ့ပိုးလေးဖြစ်ကြပါသေးဗျအခုတင်းလာသားသမီးမိတ်ဆွေများဒီလိုနေ့ဒီမှာကလုပ်ငန်းအသစ်စမှာပဲဖြစ်ဖြစ်အစီအစဉ်နဲ့ပတ်သက်တဲ့ကိုယ်အလုပ်နဲ့ပတ်သက်တဲ့အပြောင်းအလဲတွေအမုန်းအမှန်တွေလုပ်မယ်ဆိုရင်ကောင်းတယ်။အော်ငါတို့အလုပ်ကဒီလိုလုပ်လာတာအခုကိုဗစ်အခြေအနေကြောင့်ဒီလိုလုပ်မယ်ဒီလိုမလုပ်တော့ဒီလိုမလုပ်တော့ဒီလိုလုပ်မယ်စသဖြင့်အမုန်းအမှန်အပြောင်းအလဲတွေလုပ်မယ်ဆိုရင်ကောင်းတယ်။နောက်အပြိုင်ဆိုင်အချိတ်နဲ့စူးစမ်းမယ်ကိစ္စတွေကောင်းတယ်။ဆွေမျိုးသားချင်းနဲ့အလုပ်တွဲလုပ်မယ်ကိစ္စကောင်းတယ်။ဆွေမျိုးသားချင်းတို့တဲ့ဝမ်းသာစရာသတင်းကောင်းတွေကြားကြုံရတတ်တယ်။အဝေးပြပနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စများလည်းအောင်မြင်တတ်တယ်။အထူးသဖြင့်ရေတို့အဖျော်ရမကားတို့ရေတို့ဂုံတို့ရေနဲ့ပတ်သက်တဲ့လုပ်ငန်းတွေအသီးအနှံတစ်ပေနဲ့ပတ်သက်တာတွေတစ်တန်တော့တဲ့အဲ့လိုလုပ်ငန်းမျိုးတွေပို့ပြီးတော့အကျိုးထူအောင်မြင်နိုင်ပါတယ်။နောက်စကားတို့အတန်တို့နဲ့ပတ်သက်တဲ့လုပ်ငန်းပေါ့။ကိုကနေစကားပြောတာစာပေသင်ကြားပို့ချတာဂီတအတန်နဲ့ပတ်သက်တဲ့လုပ်ငန်းတွေထွန်းပေါက်အောင်မြင်နိုင်ပါတယ်ဗျာ။ထီဝါဒနာပါရင်6ကဏ္ဍ2ကဏ္ဍနဲ့စတဲ့ဒီကိုထိုးအောင်ပါ။ဒီလိုရက်တွေမှာမိသားစုအတွင်းလုပ်ငန်းခွင်အတွင်းညှိမြနှိုက်မြစိတ်သဘောကွဲစရာလေးတတိထားပါ။ကြီးကဲသူတွေကိုမကောင်းမြင်အထင်လွဲတတ်တယ်။နောက်ငွေနဲ့ပတ်သက်ပြီးတော့အဝင်ချမ်းအထွက်ကမ်းဆိုတာတော့ဖြစ်တတ်တယ်တအားဝင်တအားထွက်ဖြစ်နေတတ်တယ်ပေါ့နော်အဲ့တော့ဒီလိုရက်တွေမှာဟိုဘေးပါဝိညာဉ်ကကိုယ့်ကိုတမတက်တဲ့ညစ်တာမနာလို့အပြိုင်ဆိုင်လေးလည်းပေါ်တတ်ပါတယ်စိုးရင်ပေါ်တော့မရှိပါဘူးကဲမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တင်းလာသားသမီးမိတ်ဆွေတွေကတရားအထုပ်လေးတစ်ထုပ်ကဲတရားလေးကိုအဝတ်လေးတစ်နဲ့ထုတ်ပြီးတော့စတိလေးပေါ့နော်တရားထုတ်လေးနဲ့တို့ပြီးထုပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အပြာရောင်တို့ပန်းရောင်တို့များပါတော့အဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်သူကတော်ကုံတော်ကိုအ ਨੇ ဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝယ်ရောင်းခြင်းအပြင်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများလည်းရောက်လာပါပြီဒီလိုရက်တွေမှာကထူးထူးခြားခြားဝမ်းသာစရာတွေအောင်မြင်မှုကြီးတွေကြုံရတတ်တယ်
အထူးသဖြင့်ငွေကံအလွန်ကောင်းနေပါတယ်ဗျာငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျွေးသွားတောက်မှာတို့အကျွေးဆက်ဖို့ကြိုးစားတာတို့ပိုက်ဆံချီးကျင်တာတို့အဲ့ဒါမျိုးတွေအောင်မြင်တတ်တယ်မထင်မှတ်တဲ့ငွေအလုံးရင်းနဲ့ဝင်လာတတ်တယ်တန်ဖိုးကြီးပစ္စည်းဝယ်မဲ့ရောင်းမဲ့အစီအစဉ်အောင်မြင်တတ်တယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံကွန်အဲ့ဒီလိုအလုပ်မျိုးတွေပို့ပြီးအထူးခြားအောင်မြင်နိုင်ပါတယ်နောက်ကိုကနေဆွေမျိုးမိတ်ဆွေတွေကိုကိုကြီးထောက်ပံ့ပေးကမ်းလှူဒန်းမဲ့အစီအစဉ်မျိုးလဲကောင်းစွာအောင်မြင်နိုင်ပါတယ်ခင်ဗျာထီထိုးမယ်ဆိုရင်တော့နှစ်ကနန်းခုကနန်းနဲ့စားတဲ့ထီကိုထိုးအောင်ပါဒီလိုရက်တွေမှာလက်ဝက်လက်စားကြတဲ့နာပစ္စည်းကိစ္စတော့သတိပြုသေးကြပါလေနောက်သားသမီးအောက်လက်ငယ်သားအလုပ်သမားတပည့်တပန်းကိစ္စညီကိုမောင်နှမအတိုင်းဝိုင်းကိစ္စနည်းနည်းစိတ်နှောက်ရှက်လေးတွေဖြစ်ရတဲ့အထက်လူကြီးကတမျိုးအောက်လက်ငယ်သားတပုံကြားထဲမှာကလန့်ညက်တာတိုင်လေးဒီလေသတိပြုသေးကြပါလေဒီလိုရက်တွေမှာအင်္ဂါသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ဂျင်းတက်နဲ့တို့ပြီးခောက်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်ငွေရောင်းတို့အဖြူရောင်းတို့အပြာရောင်းတို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်မြတ်စွာဘုရားရဲ့ဂုဏ်တော်ကိုးပါးကိုအ ਨੇ ဆုံးမိမိသက်စေရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ရင်အားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာအဲ့ဒါအင်္ဂါသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓသားသမီးယာဟုသားသမီးမိတ်ဆွေများအလည်းရောက်လို့လာပါပြီကိုဗစ်ကိုလည်းကိုစီသတိပြုတော်မူနိုင်ကြပါစေနောက်ဒီရက်ပိုင်းနေမှာကအွန်လိုင်းပေါ်မှာဇီယိုနီအကောင့်အတူ page အတူတွေကလည်းတော်တော်ကိုပလူပြန်နေပါတယ်နီးမျိုးစုံနဲ့မှွေနေနှောက်နေကြတာလေးလဲစင်လို့ရိုးမတွေအထူးသတိပြုတော်မူနိုင်ကြပါစေခင်ဗျာအဲ့တော့ဇီယိုနီပုံတွေ့ယုံနာမည်တွေ့ယုံမျှနဲ့အဲ့ဒါအစ်စ်လို့မယုံမှတ်လိုက်ပါနဲ့အဲ့ထဲမှာသူ့အကောင့်တွေ page တွေကိုဝင်ကြည့်လိုက်လို့အခုလို့ဒါလိုက် live လွှင့်တာရှိရင်ဟို download လုပ်ပြီးပြန်တင်တာမဟုတ်ဘူးเนาะအခုလိုမျိုးဒါလိုက်လွှင့်လာတာမျိုးရှိရင်တော့အဲ့ဒါအစ်စ်ပေါ့အဲ့လိုမဟုတ်ဘူးဆိုရင်တော့ဒါမိတ်ဆွေများအထူးသတိပြုတော်မူကြပါခင်ဗျเนาะအဲ့တော့တော်တော်များပါတယ်အဲ့ဇီယိုနီနာမည်တွေနဲ့မျိုးစုံပဲเนาะပုံနေနဲ့မျိုးစုံပဲအဲ့တော့ဝင်ကြည့်လိုက်လို့အခုလိုဒါလိုက်လွှင့်နေဥစ္စာမျိုးရှိမယ်နောက်ဇီယိုနီကဘေးတင်လန်းဟောတယ်စာလည်းရေးတယ်ကြပြလည်းရေးတယ်ဆိုတော့အဲ့ဇင်ယုံနေရေးတဲ့ကြပြားတွေစာတွေဝတ္ထုတွေလည်းပါတယ်နောက်ကာတွန်းလည်းရေးတယ်ဆိုတော့ကြော်ပြောင်နာမည်နဲ့ရေးထားတဲ့ကာတွန်းတွေလည်းတင်းတယ်နောက်ကျွန်တော်မိတ်ဆွေများအတွက်စိတ်ခွန်အားမြင့်ဉာဏ်လင်းပွင့်ဘုဒ္ဓတို့ဟာတို့ကြောင်းကဲနောက်စိတ်နှလုံးချမ်းမြေကြောင်းစိတ်မောပြေကြောင်းပုံတို့ပတ်စတွေရောဟောပြောပွဲတွေရောအဲ့ဒါတွေပြောတာတွေလည်းတင်းတယ်ဆိုတော့အဲ့ဒါမျိုးတွေတင်ရင်တော့ဒါဇင်ယုံနေအစ်စ်ပေါ့နော်အဲ့ဒါလေးလည်းချိန်ဆနိုင်ဖို့ဖြစ်ပါတယ်ခင်ဗျကဲအခုကတော့ဗုဒ္ဓသားသမီးယာဟုသားသမီးမိတ်ဆွေများအလက်ဒီလိုနေ့ဒီမှာကစိတ်လိုက်မှန်ပါအပြောမှအလုပ်မှအဆုံးပြတ်မှတွေဖြစ်တတ်တယ်ဆိုတော့လေသတိပြုသိချင်ပါတယ်ဘာမှမဖြစ်စတော့ပြဿနာတွေကနေပြဿနာတွေကြီးကုန်တတ်တယ်တချို့တို့တွေထင်ရဆိုင်ပြီးတော့အပြောမှအဝယ်မှအယောင်မှအလုပ်မှအဆုံးပြတ်မှတွေဖြစ်တတ်တယ်သူများအဆိုးကကိုယ်အဆိုးသူများအလုံးကကိုယ်အလုံးဆိုတာဖြစ်ကုန်တတ်တယ်ဘာမဟုတ်တာနဲ့အိမ်မွေးကနေဆင်းသွားမယ်တို့အလုပ်ကနေထွက်တယ်ကွာတို့လင်မယားချင်းကွဲမဲ့သမီးသားချင်းဖြတ်မဲ့ကွာတို့ဘာမဟုတ်တာလေးနဲ့ထင်ရဆိုင်မိတာတွေကဒီလိုကိန်းမျိုးမှာဖြစ်တတ်တယ်ဆိုတာလေးသတိပြုသိချင်ပါတယ်အထူးသဖြင့်ခရီးသွားလိုက်တဲ့ယူဖို့ဆောင်ရင်းနဲ့ပတ်သက်တဲ့လုပ်ငန်းတွေနောက်ဆွေမျိုးသားချင်းနဲ့ငွေကိစ္စအလုပ်ကိစ္စပြည်စည်းကိစ္စပတ်သက်တာတွေအလူပွဲမင်္ဂလာပွဲစီစဉ်တဲ့ကိစ္စတွေပုတ်ပြီးတော့ဌာနမစွဲတင်ပါဘူးဘာတွေကောင်းမလဲဆိုရင်တော့နိုင်ငံခြားလူမျိုးချင်းနဲ့လှမ်းပြီးဆက်သွယ်ချိတ်ဆက်လုပ်ကိုင်တဲ့လုပ်ငန်းမျိုးတွေဌာနဆရာတွေနဲ့တွဲဆက်ပြီးတော့လေလံလုံးကန်ထရိုက်လိုဟာမျိုးလုပ်မဲ့လုပ်ငန်းမျိုးတွေကောင်းတယ်အထက်ထိပနလျှက်စစ်ပစ္စည်းဓာတ်စီဒီဇယ်တတ်ထုနှမ်းနွားအဲ့လိုလုပ်ငန်းမျိုးတွေထင်းတို့မီးသွေးတို့ gas တို့လောင်စာနဲ့ပတ်သက်တဲ့လုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်တခုရှိတာကနံပါတ်ကြီးထမင်းကဆိုသလိုပဲဖေးရတော့ကိုအထင်ကြီးအလုပ်တွေအားလုံးနေရတယ်ဆိုပြီးအထင်ကြီးအပူရီလာကပတ်စံနေလာချီဒီမှာလဲစိုက်ကားက200 300ဆိုင်ကယ်စီဖို့900 1000ပဲလိုက်ရှာမှမသိဆိုတာမျိုးဖြစ်တတ်တယ်ရရန်ပေးရနေလေထဲမှာတော့ရှိတယ်လက်ထဲမှာမရှိဘူးဆိုတာမျိုးဖြစ်နေတတ်ပါတယ်အဲ့တော့အလုပ်တွေလုံးဝလေးငွေရှုပ်ထွေးတတ်လေးကြက်တက်တတ်လေးဆိုတာသတိပြုသိချင်ပါတယ်အလွယ်ပြောရရင်ဟိုဈေးတွေတွေ့ရင်ငွေတို့တွေ့ရင်ရှုံးတတ်တယ်အလုပ်တွေလုံးဝလေးငွေတွေကမြုပ်ပုံလေးဖြစ်တတ်တယ်ဆိုတော့လေချိန်ဆပြီးလုပ်ကိုင်စေချင်ပါတယ်ခင်ဗျအဲ့တော့ဗုဒ္ဓသားသမီးယာဟုသားသမီးမိတ်ဆွေတွေကဒီလိုနေမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အနီအောင်အုတ်ထုပ်ကလေးတစ်လုံးနဲ့ရိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အနီအောင်တို့အနဲ့ရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ဗတောက်ပင်ကြီးတွေမှာရှိသောရုပ်ကစိုးကိုရည်ရွယ်ပြီးတော့မေတ္တာပို့တာဆုတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျ
ဒါလေးတွေကအပံ့ပိုးလေးပေါ့နော်ကိုတိုင်ရဲ့စူးစမ်းအားထုတ်မှုကတော့အဓိကပဲနော်ကံဉဏ်ဝိရိယဆိုတဲ့အတိုင်းတရားကံလေးရဲ့အပံ့ပိုးဖြစ်ဖို့တပုံမဲပါတာဒါတော့အပံ့ပိုးလေးပဲရမှာကံတဲတဲ့ကောင်းမှုမဟုတ်ဘူးကိုရှိပြီးသားကံဒါလေးအပံ့ပိုးဖြစ်စေဖို့နော်ဆိုတော့မိမိကိုယ်တိုင်ဉာဏ်စွမ်းဝိရိယစောင့်နေထုတ်ပြီးတော့အစွမ်းကုန်စူးစမ်းနေဖို့ကတော့အဓိကပါပဲခင်ဗျအဲ့တော့ဘေးရင်မမေးနဲ့စံကုန်တယ်ဆိုတဲ့အတိုင်းပဲဘေးရင်စရာနဲ့တွေးလို့သာဖေးရင်ဟောတာနားထောင်ပြီးတော့သူပြောတာလုပ်နေရတာမတွေးတော့လဲကိုယ့်အကောင်းဆုံးဖြစ်အောင်စူးစမ်းမှာပဲဖွာနေတိုင်းမကောင်းဖြစ်ကြတယ်လို့ပေါ့ဆရာဝန်နဲ့နီးတော့ဆရာဝန်စီတွားပြီးဆေးကူတာပေါ့ဆရာဝန်နဲ့အလံမဝေးတော့လဲကိုယ့်အကိုရှာဖို့ဆေးလေးရဲလိုက်ပယုတ်စီလေးလူလိုက်နဲ့ကြမ်းပန်ပြီးအဆင်ပြေလို့ပဲအကောင်းဆုံးလုပ်ကြရတာပေါ့ဗျာနော်အဲ့တော့နောက်ဆုံးကတော့ဘေးရင်စရာမရှိလဲကိုယ့်အကိုစူးစမ်းဆိုင်ရတော့စူးစမ်းမှာပဲနော်ကဲအဲ့တော့အခုကတော့ဂျာတာပိသားသမီးမိတ်ဆွေများဒီလိုနေ့တွေမှာကမတိမကြမရေမြာကိစ္စတွေကိုပြတ်ပြတ်သားသားပိုင်နိုင်ဆုံးဖြတ်တင်ပါလေအထူးသဖြင့်အိမ်အဟောင်းနဲ့တလုပ်ငန်းအဟောင်းနဲ့တတာဝန်အဟောင်းနဲ့တလုပ်ငန်းအဟောင်းနဲ့တစ်နှမျိုးနှစ်ခွရှင်လာခဲ့ရင်အိမ်တစ်လုပ်ငန်းတစ်နေရာတစ်အစီအစဉ်အသစ်တွေဘက်ကိုဦးစားပေးပြီးတော့ဆုံးဖြတ်တင်ပါတယ်မထင်မှတ်သောကြီးခဲသူတွေစီကအကူအညီကောင်းရတတ်တယ်အုပ်စုအဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စမျိုးတွေအောင်မြင်တတ်တယ်အဆောက်အဦကိစ္စတွေနေရာထိုင်ခင်းအလုပ်ခန်းရုံးခန်းမွမ်းမံပြင်ဆင်ဝယ်ရောင်းပြောင်းရွှေ့စသဖြင့်နေရာထိုင်ခင်းအဆောက်အဦဆိုင်ရာဆောက်လုပ်ရေးဆိုင်ရာအိမ်ဆောက်ပြည်စည်းဆိုင်ရာကိစ္စမျိုးတွေအဖွဲ့အစည်းဆိုင်ရာကိစ္စတွေပို့ပြီးတော့ကြိုးစားတင်ပါတယ်ခင်ဗျဒီလိုရက်တွေမှာထီဝါဒနာပါလို့ထိုးခြင်းရင်တစ်ကနန်းခွန်ကနန်းနဲ့စတဲ့ထီကိုထိုးအောင်ပါပေါက်ခြင်းပေါက်မယ်မပေါက်ခြင်းမပေါက်ဘူးပေါက်မယ်ဆိုတော့အဲ့ဒီနံပါတ်တွေနဲ့နီးစပ်တယ်ပေါ့ဗျာထိုးစရာကြီးကထိုးဖို့ကတော့ကိုယ်တာဝန်ဖြစ်ပါတယ်နော်အဲ့တော့ဒီကိစ္စမှမဟုတ်ပါဘူးလောကကြီးမှာဘယ်ကိစ္စဖြစ်ဖြစ်စာမွေးဖြစ်မှာလားအလောက်လျှောက်မှာလားနော်ယာရုတို့လျှောက်ချင်တာလားအယောင်းဝင်ကောင်းချင်တာလားအေးလုံးရရှိတာလုံနေဖို့ကကိုယ်တာဝန်ပဲနော်အဲ့တော့ဂျာတာပရိသတ်သမီးမိတ်ဆွေတွေကဒီလိုနေ့တွေမှာခါတိုင်းနေများတယ်တော့ပို့ပြီးတော့ကျမ်းမာကြီးလေးသတိပြုသေးကြပါတယ်နောက်မိတို့အပူတို့လျှက်ဆက်တို့တကိုးတို့တုတ်ကပေးတယ်ဆိုတာလေဒီလိုကိန်းမျိုးမှာလာပြီးပတ်သက်ရတယ်ဆိုတာလေသတိပြုသေးကြပါခင်ဗျမဟုတ်ကြဖြစ်မယ်မဆိုလို့ပါဘူးဒါပေမဲ့အလွန်နီးစပ်တယ်ဆိုတာလေပြောတာပါတတိလေးထားပါလိမ့်မယ်ခါတိုင်းနေများတယ်ပို့ပြီးတော့ဒီလိုနေမျိုးကရန်ရွယ်အပြိုင်ဆိုင်နောက်ချက်ကြီးမားတတ်တယ်နောက်ဒေမီကြီးရှင်ဖြူဒီဆိုသလိုပဲကောင်းရင်လည်းထိတ်ဆုံးရောက်သွားတတ်တယ်ဆိုးရင်လည်းအောက်ဆုံးပြုတ်ကျသွားတတ်တယ်ဆိုတာလေသတိပြုသေးကြပါတယ်ဒါကြောင့်လုံးမဲ့ကိစ္စဆိုရင်ပိုင်မနေနိုင်ပြပတ်တာလှုပ်စေချင်ပါတယ်မရေရတဲ့ကိစ္စဆိုလည်းမလုံးနဲ့စစ်ပွဲလိုပဲတိုက်မယ်ဆိုလည်းအပိုင်တိုက်ပြီးတော့အေးပြေးမှဆိုလည်းလှုပ်အောင်လာပြေးပြီးတော့နော်ဖြူမှဆိုဖြူမဲမှဆိုမဲပြတ်သားစူးစမ်းနိုင်ကြပါစေဗျာအဲ့တော့ဂျာပါပေးသားသမီးမိတ်ဆွေတွေကဒီလိုနေမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေးညုံလေး6ညုံနဲ့ရိုက်ပြီးတို့ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အပြာရောင်တို့အနီရောင်တို့အနက်ရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်အရဟံသိတ္တိဆိုပြီးတော့အ ਨੇ ဆုံးမိမိသက်စေရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝရောက်ခြင်းအဖြစ်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်တဲ့ခင်ဗျာအဲ့ဒါကြာသာရေးသားသမီးမိတ်ဆွေများတွေဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြာသားသမီးမိတ်ဆွေများအလှည့်ရောက်လာပါပြီဗျာဒီလိုနေ့ဒီမှာကစားတော့ကုန်းတို့မုံပဲတည်သားတို့အစားအသောက်တို့စိုက်ပျိုးရေးထွက်ကုန်နဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်အစားအသောက်မုံပွဲတည်ရစားလုပ်ငန်းမျိုးတွေပို့ပြီးတိုးချဲ့လုပ်ကိုင်နေတဲ့စားသောက်ကုန်စားသောက်ဆိုင်လုပ်ငန်းတွေစပားတို့ဆန်းတို့စီတို့ဆေးတို့စားတို့စက်မှုစိုက်ပျိုးစိန်စားအုပ်စားတန်းအဲ့ဒီအလုပ်တွေပို့ပြီးတော့အကျိုးထူးအောင်မြင်နိုင်ပါတယ်စတူတွဲပြီးလုပ်မဲ့ကိစ္စတွေစာချုပ်စာတမ်းစင်းစရာကိစ္စတွေကောင်းနေနောက်အစင်မပြေမသိမမြဖြစ်နေသူများကိုယ့်အပေါ်မှာအထင်အမြင်လွဲမှားနေသူများနဲ့ညှိကြနိုင်ကြမယ်ဆိုလို့ရှိရင်လည်းကောင်းသောနေမျိုးဖြစ်ပါတယ်ထီဝါဒနာပါရင်တော့9ကနန်း5ကနန်းနဲ့စားတဲ့ဒီကိုထိုးအောင်ပါဒီလိုရက်တွေမှာငွေကန်လေးတော့နှိမ့်နေပါတယ်ရစီရရှိတဲ့တွေကမရကုန်စီရရှိတဲ့တွေကတန်းစီဆိုတာမျိုးဖြစ်တတ်တယ်ဟိုပစ္စည်းအကုန်လုံးဓာတ်ပြောက်လို့ပြက်လို့ဟိုအကုန်မြတ်မိဓာတ်မရှိတော့ဆိုတာလေးတွေလည်းများနေတတ်တယ်နောက်တစ်ခုကအပေါင်းနှံချင်းငါကိစ္စတွေမှာဟဲ့ပေးပြီးသားမပေးရသေးဘူးယူသွားတယ်မယူရသေးဘူးဆိုတာမျိုးလေးတွေလည်းသတိပြုသိချင်ပါတယ်ဗျာကဲဒီလိုနေ့တွေမှာတောက်ကြသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တည်င်းစာတရွက်နဲ့တည်င်းစာနဲ့ရခတ်ပြီးတော့ရိုက်ပြီးတော့စူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံ့မိုးရရှိစေဖို့အတွက်အညိုရောင်တို့အဝါရောင်တို့များပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်ညောင်မင်းကြီးတွေမှာရှိသောရုပ်ကိုယ်စိုးကိုမေတ္တာပို့တာပြီးတော့တိုင်းတဲ့ဆူတောင်းခြင်းအားဖြင့်လည်းပဲကံတရားရဲ့ထောက်ပံ့ရရှိစေပါလိမ့်မယ်လေခင်ဗျာအဲ့တော့ရောင်မဝယ်ပန်းဖွင့်ရင်တရေစာနဲ့ရိုက်ပါရက်ခတ်ပါဆိုတာနဲ့နော်မျက်နာကြီးကရှစ်ခေါက်ကျိုးဘလူးတံမယာသည်ကိုက်မိတဲ့အာမျိုးနဲ့နော်ကိုပစ္စည်းကလည်းသူများတယ်လည်းဈေးကလည်းအစမတန်တင်ထားသေးတယ်သူများတဲ့ဆိုင်ကိုပစ္စည်းက quality အည်သွေးကလည်းညံ့သေးတယ်
အဲ့ဒါကိုဇင်ယွန်နီပေးလို့သတင်းစာနဲ့ရိုက်တယ်ရက်ခတ်တယ်သတင်းစာတရွက်မဟုတ်ဘူးသတင်းစာအထက်လိုက်ကြီးနဲ့ရိုက်နေမရဘူးเนาะအဲ့ဒါဆိုရင်တော့အဲ့တော့ကိုတိုင်းကလည်းရောင်းမပန်းပွင့်အောင်သူများတွေဝယ်ခြင်းအောင်เนาะဝယ်ရကြိုးနဲ့အောင်လေကိုဘက်ကမျိုးစုံစူးစမ်းစရာကြီးတာစူးစမ်းမှာပေါ့အဲ့တော့ရောင်းမပန်းပွင့်တဲ့အချက်ကအရေးကြီးတဲ့အချက်10ချက်ရှိတယ်ဆိုလို့ရှိရင်ခုဇီယော်နီပြောတဲ့အချက်လေးကတစ်ချက်လေးပဲပါတာကျန်တဲ့9ချက်မကိုက်ရင်တော့ဇီယော်နီရေရမဟုတ်ဘူးတရားမင်းပြတဲ့ရေရလို့လည်းမရဘူးနော်မရဘူးနော်တဲ့ကြဟိုအမလေးကမင်းခါနေနဲ့ငါတို့လောက်တာပါပဲအဲ့ဒီပစ္စည်းရောင်းလည်းမထွက်ပါဘူးဆိုပြီးဖြစ်မှာဆိုလို့ရောင်းမထွက်ရင်ဘီဒင်ဆရာတော်တယ်ကိုညံ့လို့အောင်မေနော်တော့ကြဘီဒင်ဆရာရေရလောက်ပြီးတော့ဆွဲလည်းမဆွဲမှုလို့ဖြစ်မှာဆိုလို့နော်နားတာအဲ့တော့ဒီကိစ္စမှမပေါ့ဘူးလောကကြီးမှာဘယ်ကိစ္စဖြစ်ဖြစ်နော်ကိုယ်တိုင်အဓိကနော်ဥမာကျောင်းသားတယောက်စာမွေးဖြစ်တဲ့ကိစ္စဆရာမလည်းလွှဲမချနဲ့ဘေးတင်ဆရာလည်းလွှဲမချနဲ့ပညာရေးမှုလည်းလွှဲမချနဲ့နော်စာစစ်အဖွဲ့လည်းလွှဲမချနဲ့ကိုယ်တိုင်ကတော့အဓိကပဲကျန်တာတွေကတထောက်တနေရာစီကနေအခမ်းအနားကဏ္ဍတစ်ခုစီကနေပါဝင်ပတ်သက်နေတာပဲရှိတယ်ကိုယ်တိုင်ကတော့အဓိကနော်အဲ့ဒါကျောင်းသားအကြောင်းလည်းမတက်စာလည်းမကျက်ဘာမှလည်းစာလည်းကြည့်မဆိုင်ပဲနဲ့နော်ဘေးတင်ဆရာစီသွားအပီရရာတွေတောင်းနော်အတမ်းပိုင်းဆရာမအခန်းဆောင်တဲ့ဆရာမကိုအမလီနော်ဂါရဝတွေပြုဆိုတာမျိုးတွေလွတ်လို့မရဘူးတော့မရဘူးကဲဒါပါတော့အခုစနေသားသမီးမိတ်ဆွေများအလဲရောက်လို့လာပါပြီဗျာ online ပေါ်မှာဇင်ယုံဒီအကောင့်အတူတွေ page တူတွေကလည်းမျိုးစုံမှွေနေနှောက်နေကြပါတယ်နော်ပျော်စရာကြီးအတူပတ်စင်လူရုံးမများလည်းအထူးသတိပြုတော်မူကြပါဗျာကျွန်တော်မိတ်ဆွေများကိုညံဆန်းတာပဲပေါ့ဇင်ယုံဒီနာမတွေးလိုက်ရင်ပုံတွေးလိုက်ရင်အထုလားအဆက်လားဝင်ကြည့်လိုက်နော်အခုလိုလိုက်ဒါလိုက်လွှင့်နေတာမျိုးရှိရင်ဒါလိုက်လွှင့်နေတာပေါ့နော်ဒါလိုက်လွှင့်နေတာဟို download လုပ်ပြီးပြန်တင်တာမျိုးမဟုတ်ဒါလိုက်လွှင့်နေတာရှိရင်ဒါအစ်စ်နောက်ကျန်တဲ့စာတွေကြပြားတွေကာတွန်းတွေတင်နေဟောပြောပွဲတွေတင်ရင်အဲ့ဒါဇင်ယုံဒီအစ်စ်ပဲအထုတွေကအဲ့လိုဟောပြောပွဲတို့ကာတွန်းတို့ရှောင်နေဗျစဉ်းစားတရားပဲကဲမိတ်ဆွေများအတွက်ပျော်စရာကြီးညံဆန်းစရာပေါ့နော်ဇင်ယုံဒီနာမတွေ့လိုက်တိုင်းဝင်ကြည့်လိုက်ဟုတ်လားမဟုတ်ဘူးလားအေးဒါအထုကြီးဒါအစ်စ်စဉ်းစားလို့ရတာပေါ့နော်ငေါ့တော့မငေါ့ကြီးပေါ့တချို့ကအခုလိုပြောတဲ့ဥစ္စာကိုအောက်ကနေပြီးခုပြောနေတာကိုအဆက်လားတဲ့ဆိုတော့ကျွန်တော်လည်းဖြေစရာစကားမရှိတော့ဘူးเนาะအဲ့ဒါကတော့ကျွန်တော်မဖြေနိုင်ပါဘူးဆိုပြီးတော့ပြောရလိမ့်မယ်เนาะဖြင်းဖြေမယ်မဖြေနိုင်ပါဘူးเนาะအဲ့ဒါခုပြောနေတာအဆက်လားဆိုတချို့ကလည်းအဲ့အကောင့်အတု page အတုတွေတတိထားပါလို့ပြောရင်လေဆွေးသူခုံပြီးနားတယ်ဗျာအဲ့အောက်မှာဝင်မှတ်တယ်ဘာလို့လဲမသိဘူးဇင်ယောနီပြောဆိုဟောပြောနေတာကိုဝင်ကြည့်ပြီးတော့ဇင်ယုံဒီဘက်ကမလိုက်ဖဲနဲ့ဟိုအတုဘက်ကဝင်နာတဲ့လူကလည်းနာသေးတယ်ဗျရည်စရာလည်းကောင်းတယ်နော်ပြမိတ်ဆွေများအတွက်ဒါညံလေးတွေးလို့ရတာပေါ့ဗျာကျွန်တော်တို့မြန်မာနိုင်ငံကောင်းပါတယ်အခြေအနေလေးပေးသွားရင်ကျွန်တော်တို့နိုင်ငံလေးတအားထုတ်တက်သွားမှာဘာလို့ကျွန်တော်တို့မြန်မာတွေညံတို့ရအရန်ကိုကောင်းနေတာတကယ်ဂျင်းနဲ့ကြက်တဲ့မိုးတဲ့ရေထဲတွေမှာဘလို့ရင်ဆိုင်ရမယ်ဘလို့ဖြည့်ရှင်းရမယ်ဘလို့ကြံစားရမယ်ဆိုတာကိုကျွန်တော်တို့မြန်မာတွေကလေအချိန်ပြည့်စဉ်းစားနေရတာအကြံတုံးညာတုံးနဲ့ငါတို့ထိုင်နေတော့မြန်မာနိုင်ငံမှာဘဝပြတ်သွားမယ်ရက်တီလို့မရအောင်အဲ့တော့မနေ့ကရှင်းတန်အောင်စူးစမ်းနိုင်ပါမှဆိုတော့တိုင်းရင်းပြည်သားအခြေအနေပေးလိုက်လို့တော့လေကျွန်တော်တို့မြန်မာတွေကကဘာမှာထိတ်ဆုံးတဲ့မိုးပြန်သွားမှာဗျအဲ့တော့တစ်ဖက်ကအဲ့လိုဖြစ်အောင်လေ့ကျင့်ပေးတဲ့သူတွေလည်းကျေးဇူးတောင်ကြမ်းဖန်ပြီးတင်ရမလို့ဖြစ်နေတယ်နော်မြန်မာတွေရဲ့ညံအောင်တွေးပေးတာကဲအခုစနေသားသမီးမိတ်ဆွေများဒီချိန်တစ်ခါတော့ကိုစူးစမ်းခဲ့ပြီးတော့အကြောင်းကြောင့်ခက်ထင်းကိုကြံ့ကြနေတဲ့ကိစ္စတွေပြန်အောင်မြင်တတ်တယ်အဲ့တော့လုပ်ငန်းဟောင်းတို့ငွေဟောင်းပစ္စည်းဟောင်းကိစ္စတွေပြန်ကြိုးစားတဲ့နဲ့ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလှုပ်ဖို့ကံဘက်တွေဖောက်တဲ့ဟောင်းတွေနဲ့ပြန်လည်ချိတ်ဆက်မိတတ်တယ်တာသမီအောက်လက်ငယ်သားတပိတပန်းနဲ့ပတ်သက်တဲ့ဝမ်းသာစရာစိတ်ချမ်းသာစရာတွေကြုံရတတ်တယ်ကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်နှစ်ချိန်နှစ်ခါ22မျိုးတွေလည်းကြုံရတတ်တယ်နှစ်ကိုခွဲနေရတယ်လို့ပဲဒီအလုပ်ကလည်းကိုမပါလို့မပြီးဟိုကိစ္စကလည်းကိုမရှိလို့မဖြစ်ဟာဟိုမှာလည်းကိုမနေလို့မရဒီမှာလည်းကိုမရှိလို့မပြီးဆိုတာတွေလည်းဖြစ်နေတတ်တယ်နောက်ကိုအထက်လူကြီးတို့အောက်လက်ငယ်သားတို့ရဲ့တာဝန်ကိုလည်းကိုကပူးတွဲထမ်းဆောင်ရတာမျိုးဖြစ်တတ်ပါတယ်ရတနာပစ္စည်းလက်ဝယ်လက်စားရွှေဝယ်ယူစုဆောင်းတာတို့အလုပ်လုပ်တာတို့ကောင်းတယ်အလှကုန်းတို့အလှပြင်ဆိုင်တို့အမှုပညာအလှပရေးရတဲ့ပတ်သက်တဲ့လုပ်ငန်းတွေအောင်မြင်တတ်တယ်နောက်လျှက်စစ်တို့ဝက်ဝါလှေလှဲအဲ့ဒီလိုအလုပ်မျိုးတွေပို့ပြီးတော့အကျိုးတူအောင်မြင်နိုင်ပါတယ်ဗျာနောက်မထင်မှတ်ဘဲနဲ့အလုပ်နဲ့ပတ်သက်တဲ့အခွင့်အရေးကြီးမားမားနေရထိုင်ခင်းအဆောက်အဦနဲ့ပတ်သက်တဲ့ဝမ်းသာစရာအခွင့်အရေးကြီးမားမားပေါ်ပေါက်တတ်ပါတယ်ထီဝါဒနာပါရင်၄ကနန်း၈ကနန်းနဲ့စားတဲ့ထီကိုထိုးအောင်ဒီလိုရက်တွေမှာစာချုပ်စာတမ်းစင်စရာကိစ္စစတူကိစ္စများတော့တတိထားပါအစာမဆေးမတို့တွားတို့သွေးတို့အဲ့ဒါလေးနည်းနည်းလေးသတိပြုစေချင်ပါတယ်နောက်ကိုယ့်ကိုတမတက်တဲ့ညစ်တာကြောက်တွန်းတာရန်လောက်တာတို့တာထောင်တာတွေခံပြီးတော့ဘ
ဘာမုတ်တာလေးနဲ့ရက်ကွက်ရုံမှာရဲစခန်းမှာသွားရှင်းရလင်းရဖွားဟဲ့ဟိုဘာမုတ်တာလေးနဲ့ကြုံရတတ်တယ်ဘာမှလည်းမဟုတ်ပဲနဲ့ဟိုရုံမှာရှင်းရမယ်တို့ဒီဌာနမှာဘာမှလည်းမဟုတ်ပဲနဲ့ကဲအဲ့တော့ကိုယ့်ဘက်ကမမတင်းတင်းသာကြောင်းကြိုက်ပြီးစူးစမ်းပေတော့လို့အားပေးတိုက်တွန်းနေပါတယ်ခင်ဗျဒီလိုရက်တွေမှာစနေသားသမီးမိတ်ဆွေတွေကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရေခွက်ကလေးတစ်ခွက်နဲ့စတိကလေးတို့ပြီးခောက်ပြီးတော့ဆူတောင်းမှာတင်တော်တဲ့ရေခွက်တော့လုပ်ပေါ့ဗျာနော်မကောင်းတဲ့နေရာမှာသုံးတဲ့ရေခွက်တော့သွားမလုပ်နဲ့ပေါ့နော်ဒါလို့ချိန်စားသိကြပါတယ်နောက်အရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံတရားရဲ့အပံမိုးရရှိစေဖို့အတွက်အစိမ်းရောင်အဖြူရောင်ငွေရောင်များများပါသောအဝတ်အစားသုံးဆောင်တွေကိုအားပြုပြီးတော့ဝတ်ဆင်သုံးဆွဲပါနောက်လောကဝိတုကုံတော်ကိုအနည်းဆုံးမိမိသက်စိတ်ရွတ်ပြီးမှအရေးကြီးကိစ္စများပြောဆိုဝေရောက်ခြင်းအပြင်လည်းပဲကံတရားရဲ့အထောက်ပံ့ရရှိစေပါလိမ့်မယ်ခင်ဗျာမိတ်ဆွေအားလုံးကိုဗစ်အန်ရယ်ကိုလည်းသတိပြုပြီးတော့ကိုဗစ်ရဲ့လောင်စာကိုဗစ်ရဲ့ရိတ်ခါဖြစ်မသွားအောင်သတိပြုတော်မူနိုင်ကြပါစေကျွန်တော်တို့စာပေကျမ်းကနေထဲမှာဟဲ့ဝေးသားလေးပြီးဘလူးကြတာလူတွေကိုစားတာစာရုပ်ထဲမှာဖြစ်တဲ့ကလန့်စရာကြီးအဲ့ဒါကူအဲ့ဘလူးကမှအကောင်ရေလို့ရရင်ရမယ်နော်အခုကိုဗစ်ဘလူးကအကောင်ရေလို့မရဘူးနော်ထွက်ရင်စားမှာနော်အဲ့လိုမြင်အောင်လိုက်နော်အပြင်ကိုထွက်လိုက်တာနဲ့အဲ့ဘလူးကသူ့အဝင်းဝိုင်းရောက်သွားတာနဲ့ကောက်စားမှာနော်အဲ့တော့ကိုဗစ်ဘလူးကိုတတိပြုကြပါဝေသားလေးပြီးဘလူးကြတယ်လို့ဖွားဟဲ့နော်ရန်ကုန်မှာအထူးသဖြင့်ရန်ကုန်မှာအခုနေအမျိုးအသီးသီးပါတတိထားပါမြန်မာနိုင်ငံကဘာကြီးကိုဘလူးကြနေပါတယ်တတိပြုတော်မူကြပါဗျအဲ့တော့ညစွာဖရားကတော့ရတနာသုတ်ရုတ်ခိုင်းနေနော်ဘလူးကြရင်ဆိုတော့ကိုဗစ်ဘလူးရန်ကိုလည်းပဲရတနာသုတ်တို့မြစ်တာသုတ်တို့ကဲအဲ့ဒါလေးနဲ့လည်းဟန်တားနိုင်ကြပါစေကာကွယ်နိုင်ကြပါစေမိမိတို့ခန္ဓာကိုယ်လည်းတိဆောက်နိုင်ကြပါစေဗျာကုန်းရွက်နဲ့ထညက်ပြုတ်တောက်တာတို့ဆံပြုတ်တောက်တာတို့တံမြာရီလျှောက်ရီတောက်တာတို့လည်းရှိမရှိမှကျွန်တော်သတိပေးဖို့ရတယ်အဲ့ဒါလေးလည်းဆောင်းရနိုင်ကြပါသေးကဲကျွန်တော်တို့အားလုံးအနေရကင်းဘေးရှင်းစွာနဲ့ပြန်လဲစုံစည်းနိုင်ခွင့်ရကြပါသေးနော်အခုအချိန်ကြီးအတိုင်းကြားမနေတဲ့မိတ်ဆွေများမနေ့ပြန်မှာကျွန်တော်တို့ကြမ်းကြမ်းမှာဆောင်စည်းနိုင်မှုလဲကြိုးစားနိုင်ပါသေးကိုဗစ်နဲ့တန်တရားဖြစ်နေညှိသွားတာမျိုးရောကိုဗစ် positive ဆိုတဲ့ညှိသွားတဲ့မိတ်ဆွေများလဲကဲကြုံတော့လဲကြုံတယ်လို့ကျွန်တော်တို့ရှင်းအောင်ကျွန်တော်တို့ကမင်းတင်ခါပြောသွားတယ်ဟဲ့ဘာယောဂဖြစ်ဖြစ်အသက်မထွက်မစေဘူးတဲ့ရည်စရာလိုပဲသို့တော့စဉ်းစားကြည့်တော့လေဟုတ်တာပဲအသက်ထွက်ချင်ရင်တော့ယောဂမရှိလေအသက်ထွက်တယ်နော်တဲ့မထွက်ချင်တဲ့လူကလည်းဘာယောဂရှိမထွက်ဘူးနော်ဆိုတော့ကျမ်းမာနေသောမိတ်ဆွေများလည်းပဲကျမ်းမာနေတဲ့အခြေအနေကိုဆက်ပြီးတော့ထိန်းနိုင်ပါစေကိုဗစ်ပဲဖြစ်မကျမ်းမာတဲ့မိတ်ဆွေများကျမ်းမာရေးသုံးတရားချွေးနေတဲ့မိတ်ဆွေများလည်းပဲအဲ့ဒါကိုအောင်မြင်အောင်ကြော်လွှားနိုင်ပါစေဒီတောင်ကိုကြော်နိုင်ကြပါစေလို့လည်းအားပေးတိုက်တွန်းလိုက်ပါတယ်ကဲဆုံးကြပါအောင်နော်